မင်္ဂလာပါရှင်။၂၀၂၉ခုနှစ်ဩဂုတ်လ၁၇ရက်နေ့တွင်မိုးလေဝသနှင့်ဇလာဗီဒာသတင်းများကိုနေပြီးတော့မိုးလေဝသနှင့်ဇလာဗီဒာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့၂၄ရက်တွင်ကမြို့လိုက်ရွာသွန်းငယ်တဲ့မတ္တဝရမွေကျိန်မြမ ကမ္ဘာမှာမြို့မှာနေသမာ၄၅လမ်းမှာတမူးမြို့မှာနေသမာ၃၆လမ်းမှာပဒိန်မြို့မှာနေသမာ၆၄လမ်းမှာဖောင်းပြေမြို့မှာတေသမာ၉ခွန်လမ်းမှာမိုင်းဆန်မြို့မှာတေသမာ၈၁လမ်းမှာမော်ဘီမြို့မှာတေသမာ၇ခွန်လမ်းမှာနေခန်းဒီမြို့နဲ့တထုံမြို့တို့မှာတေသမာ၇၃၅လမ်းမှာဇီရိုတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လယ်တနအိုက်ခွဲချိန်မိုးလေဝသကြောင့်မှာဖောင်းရရှိတဲ့ပုံရံကပ်လီပင်လယ်ပြင်နဲ့
ကျန်နေတာတွေမှာတိမ်အသင့်တဲ့ဖြစ်တော်နေပါတယ်ဒီကနေ့မြေပြင်မိုးလေဝသချိန်နေပြလေပြားတို့မြေများရဲ့ပုံစံအရမုတ်တုံလေးအားတဲ့တဲ့ရှိနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လေဝချိန်နေများကိုတင်ပြပါမယ်မင်္ဂလာပင်လေဝချိန်နေမှာဒီကနေ့မြန်မာစံတော်ချိန်27ရက်နေ့တိုင်းထွာကြများရမင်္ဂလာပင်လေဝအနောက်လေပိုင်းနဲ့ရင်းနှီးဆက်စပ်လျက်ရှိတဲ့မင်္ဂလာပင်လေဝအနောက်မြောက်ပိုင်းအင်နာဘရာဒေမြောက
ရင်းနှံဆက်ဆက်လျက်ရှိတယ်။ပင်လယ်ပင်လယ်အနောက်မြောက်ပိုင်းတို့မှာဆက်လက်တည်ရှိနေပါတယ်။ကပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်တို့မှာမုတ်တုံလေးအားတင်တင်ရှိနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြမမြမကန်ရိုတဲ့တခြားနဲ့ကန်လုံပင်လယ်ပြင်တို့မှာ6ပေမှ10ပေကန်ရှိနိုင်ပါတယ်။မနှက်ဖြန်တနက်ထီခမ်းမန်းချက်အနေနဲ့ကတော့စကားနဲ့ဒေသကြီးအောက်ပိုင်းမကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာစစ်ဆေးနေကချင်ပြည်နယ်စကမ်းနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ် AR တိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးချမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကမ်းနယ်ဒေသကြီးအထက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနေပါတယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဆန္ဒပေးတာခံမှန်းချက်များကိုတင်ပြပါမယ်ရှင်
ဒီနေ့ကမ္ဘာ့ကျွမ်းအမြင့်ဆုံးဘူးကြိမ်မှာ၃၀ဒီဂရီစင်တီဂရိတ်၈၆ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးဘူးကြိမ်မှာ၂၄ဒီဂရီစင်တီဂရိတ်၈၆ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်နေတဝိုင်းအတွက်မြို့ပြနံနက်ထိမိုးလေဝသချိန်နှင့်ခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထိချုံရွာပါမယ်။အမြင့်ဆုံးဘူးကြိမ်မှာ၂၉ဒီဂရီစင်တီဂရိတ်၈၆ဒီဂ
ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုက်ထွားကြရအောင်။တန်လွင်မြေဟာဖအံမျိုးမှာရှင်မျိုးရဲ့စိုးရိမ်ရင်မအောင်တပည့်ခွဲကမှာရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်နေ့ရက်အတွင်းရှင်မျိုးရဲ့စိုးရိမ်ရင်မတို့ရောက်ရှိနိုင်ပါတယ်။တို့ဖြစ်ပါ၍ဖအံမျိုးနယ်အတွင်းရှိမြေကန်အနီးနဲ့မြင်းနေပိုင်းနေထိုင်သူများအနေဖြင့်အထူးတရီဗျူနေထိုင်ကြပါရန်အကြံပြုအပ်ပါတယ်။အခုတင်ပြခဲ့တာကတော့ဒ